안녕하세요. 저는 시온의 사는 미얀마 사람 인내소입니다. 밍라바 메소이로에 디네아로 시온마 시대 개고 반장이네 메사비마 피바래. 디 반장이야 솔루션 시온마 더바와 아다이 나빠니 비로 더바와 아다이 나빠니의 반장이တစ်ခု ဖြစ်ပါတယ်. ဒီနေ့ကျမနဲ့အတူတူဒီပန်းချံကြီးကိုတဘာဝတိုင်းလှပတဲ့အကြောင်းကိုလိုက်လံကြည့်ရှုရအောင်လားနော်အခုပထမဦးဆုံးအနေနဲ့တော့ကျူတော်လေးတွေဘက်ကိုသွားကြည့်မယ်နော်ပင်လယ်ရေလိုင်းလေးတွေဝင်လိုက်ထွက်လိုက်နဲ့ရှိပြီးတော့အဲ့ဒီမှာရှိတဲ့ကျူတော်လေးတွေကလည်းအရန်ကိုကြည့်လို့ကောင်းတယ်နော်ကိုဒါလေးမြင်ရတာလေအရန်လေးလေးတစ်ဖြူဖြူနဲ့အရန်ကိုလန်းဆန်းပြီးတော့စိတ်ကြည်လင်တာပဲနော်ရှေ့မှာဆိုလို့ရှိရင်လေလေပေါ်ရေပေါ်မှာမောင်းတဲ့စပိန်လေးတွေလည်းထားတယ်နော်ပြီးတော့မိသားစုလိုက်လာမယ်ဆိုလို့ရှိရင်လေဒီလိုအိမ်လေးတွေငားပြီးတော့ဒီလိုအိမ်လေးတွေမှာသမင်းကြိုက်လေးတွေထည့်လာမယ်ကိုစားတောက်စရာလေးတွေထည့်လာပြီးတော့အေးစစ်စစ်တစ်နေ့တာလုံးအပန်းဖြည့်ပြီးတော့လာပြီးတော့နားယူလို့လည်းရတယ်နော်ပြီးတော့ကလေးငယ်လေးတွေပါမယ်ဆိုလို့ရှိရင်လေကလေးငယ်လေးတွေလည်းလွတ်လွတ်လပ်လပ်ဆော့လို့လည်းရတယ်ဒီမှာဆိုလို့ရှိရင်နေရာအရန်မြဲကျဲတယ်ဒီကနေပြီးတော့သွားမယ်ဆိုလို့ရှိရင်လေဟိုမှာစားကိုတောင်ကြီးတွေကိုတွေးလိုက်ပဲเนาะဒါဆိုဒီတရားလေးမှာတရားလေးမှာဆိုလည်းအရန်ကိုလာတဲ့ရှုခင်းလေးတွေဒီမှာတခါတည်းတွေးလို့ရတယ်เนาะစားထုတ်လုပ်တဲ့ကန်ကြီးကိုရောက်ပြီပေါ့เนาะအရင်ခေတ်တုန်းကသူတို့တွေကနေပြီးတော့ပင်လယ်ရေတွေဝင်လာတယ်ပင်လယ်ရေတွေကိုခံပြီးတော့နေအောင်ကြီးနဲ့ခံပြီးတော့စားထုတ်လုပ်တဲ့ဟာတွေကိုလည်းတွေ့နိုင်တယ်เนาะပြီးတော့ဒီလိုမျိုးစားတင်သွားတဲ့ထုတ်လုပ်ထားတဲ့စားတွေကိုဒီလိုရထားလမ်းကြောနဲ့တင်ပြီးတော့တင်သွားတဲ့လမ်းလေးလည်းရှိတယ်เนาะဟိုမှာဆိုလို့ရှိရင်စားတွေနဲ့ကစားတယ်ပေါ့เนาะစားတွေနဲ့ကစားကြည့်တဲ့ကစားကွင်းပေါ့เนาะစားတွေကိုလည်းကစားကွင်းနဲ့နေရာလည်းရှိတယ်ဒါဆိုလို့ရှိရင်ပင်လယ်ရေတွေကိုခံပြီးတော့ဒီကနေပြီးတော့နေအောင်ကြီးနဲ့တဘာဝအတိုင်းဘလို့စားထုတ်လုပ်တယ်ပေါ့နော်အရင်ရှေ့ခေတ်တုန်းကသူတို့စားထုတ်လုပ်တဲ့ဥစ္စာတွေဒီတိုင်းပဲတွေ့ထားတယ်နော်ဒီတိုင်းပဲမပြောင်းလဲပဲနဲ့ရှိထားတယ်မဆိုလို့ရှိရင်လည်းကလေးတွေခေါ်လာမယ်ဆိုလို့ရှိရင်လည်းစားတွေတဲ့ခါတဲ့ကလေးတွေရမ်းသဘောကျတဲ့အနေထားတော့အခုကတော့လူကြီးတွေပါဆော့နေတယ်နော်ဒီမှာဆိုလို့ရှိရင်လေသူတို့အချိန်ယူပြီးတော့စားတွေကို6ခံပြီးတော့နေနဲ့သဘာဝအတိုင်းထုတ်လုပ်ထားတဲ့ပုံတွေကိုတခါတည်းကိုကြည့်နိုင်လို့ရတယ်နော်အရင်ခေတ်တည်းကစားဒီမှာဆိုလို့ရှိရင်ဒီသူတို့စားဈေးကွက်ပေါ့နော်စားဈေးကွက်မှာဒီကနေပြီးတော့သဘာဝအတိုင်းစားတွေကိုဘယ်လိုထုတ်လုပ်သွားပြီးတော့စားဈေးကွက်မှာဘယ်လိုမျိုးဖြန့်နေဆိုတဲ့အထီပါတွေ့မြင်နိုင်ပါတယ်အော်ဒီမှာထုတ်ထားတဲ့စားတွေကိုပဲတခါတည်းဂူထောင်အနေနဲ့ဒီမှာတင်ထားတယ်ပေါ့နော်အဲ့တော့ဒီမှာစားကိုထုတ်တာအစင်ထုတ်ပင်လယ်ရေကနေစားပြီးထုတ်တာအစဂူထောင်နဲ့တင်ထားတဲ့အထိဟိုမှာလက်တွေ့လှုပ်ဆောင်ခြင်းတဲ့လူတွေအတွက်လည်းလက်တွေ့လှုပ်ဆောင်လို့ရတယ်နော်ဒီကနေပြီးတော့မြင်လာလို့ရှိရင်လည်းဟိုးမှာပင်လယ်ရေအဝင်အထွက်တွေရှိတယ်เนาะအဲပင်လယ်ရေအဝင်ထွက်နေရလေးကနေကျူတော်လေးတွေလည်းအခုဆိုတွေ့ရတယ်เนาะຫນွေဦးရာသီမှာဆိုလို့ရှိရင်သူတို့ကနေပြီးတော့စိမ့်ဆိုးနေတဲ့ဒီကွင်းပြင်လေးကိုတွေ့ရပြီးတော့အခုဆိုလို့ရှိရင်လည်း
ကျူတော်လေးတွေလည်းတွေ့နေရတယ်နော်ယာဒီအလိုက်ပေါ့နော်ယာဒီအလိုက်လည်းဒီမှာယာဒီအလိုက်ကိုတဘာဝတရားကြီးကသူ့အလိုလိုပြောင်းလဲပြီးတော့သူ့အလိုလိုနဲ့လှပမျိုးစုံရှိတယ်နော်ယာဒီအလိုက်ကိုမတူတဲ့အလှအပတွေလည်းတွေ့ရတယ်နော်ဒီမှာပြီးတဲ့အခါကျတော့နောက်ဆောင်းယာဒီပြောင်းတဲ့ကလေးတွေပေါ့နော်ဆောင်းခုံတဲ့ကလေးတွေလည်းအများကြီးနားထောင်လာကြတယ်ပေါ့နော်ဆောင်းခုံကလေးတွေလည်းကြည့်လို့ရတယ်ပန်းနေယာဒီပန်းနေမဟုတ်ဘူးပေါ့နော်ဆောင်းခုံတဲ့ကလေးတွေလည်းအတန်လေးနဲ့ရေသဘာဝဒေသန်လေးတွေနဲ့ဆောင်းခုံတဲ့ကလေးတွေရဲ့ဟိုလည်းမြင်ရပြီးတော့တကယ်ကိုရှီဟုံးမျိုးရဲ့ထူးခြားဆွဲဆောင်မှုရှိထူးခြားပြီးတော့ဆွဲဆောင်မှုရှိတဲ့နေရာတစ်ခုပေါ့နော်ဖိုးမှာဆိုလို့ရှိရင်လေဟိုမြောက်လှုပ်ရမ်းတဲ့မျော်စင်ကြီးဆိုပြီးတော့သူကရှိသေးတယ်အဲ့ဒီမျော်စင်ကြီးကိုပြီးရင်လည်းတွက်ကြည့်ကြမယ်နော်喂，喂，玩具机不对，喂，来吧，来吧，哦，切开，과자 있으면 잘 가는데.ဒီမှာဘာတစ်ခုထူးခြားလဲဆိုတော့မျိုးပြအလယ်မှာဖြစ်ပြီးတော့ပင်လယ်ရေလိုင်းဒီရေလိုင်းတွေကအဝင်အထွက်လေးတွေရှိနေတဲ့အချိန်မှာရှိနေပြီးတော့ဒီမှာနှုံးမြေလည်းရှိတယ်ကျူတော်လေးတွေရှုခင်းတွေကအရန်ကိုလှပါတယ်နော်ဟိုးမှာဆိုလို့ရှိရင်လည်းရှုတော့ကျူတော်လေးတွေရတယ်အားလုံးမြင်နေရတယ်မျိုးပြလေကောင်မှာဖြစ်ပေမဲ့ပင်လယ်ရေလိုင်းတွေနဲ့လည်းရေလိုင်းလေးတွေအဝင်အထွက်တွေနှုံးမြေတွေလည်းမြင်ရတယ်ကျူခင်းတွေလည်းလှတယ်နော်အရမ်းပဲနော်ဒီမှာကတော့ခါရန်မျော်စင်းဆိုပြီးတော့ခေါ်ကြတဲ့နာမည်ကလေနာမည်ကြည့်ပြီးတော့တောင်မှပဲဘယ်လိုမျိုးအပေါ်ကနေပြီးတော့ခါရန်အပေါ်ရောက်သွားလို့ရှိရင်ဘယ်လိုခါရန်မလဲမသိဘူးနော်ခါရန်မျော်စင်းကြီးကိုစတက်လာပြီပေါ့နော်ဒီမျော်စင်းကြီးကိုစတက်လာတဲ့အချိန်မှာဖြည်းဖြည်းနဲ့ဘဝင်းချင်ကပေါ်ကနေပြီးတော့ကြည့်ရတဲ့ရှုခင်းရဆိုလို့ရှိရင်လေခုနကတော့အောက်မှာကြည့်ကြရတဲ့ရှုခင်းတွေနဲ့မတူအမြင့်ကနေပြီးတော့ကြည့်ရတဲ့သူ့ရဲ့လှပတဲ့ခံစားချက်တစ်ခုပေါ့နော်ဒီကနေပြီးတော့ဟိုးမြေပြင်ကျယ်ကြီးတွေဟိုးဘက်မြို့ဘက်တွေလည်းမြင်နေရတယ်ပြီးတော့ဒီမျော်စင်ကြီးကို꿰ဝိုင်းပြီးတော့ဖြတ်ပြီးတော့စီးနေတဲ့ခုနကတော့ပင်လယ်ကြီးဒီလိုင်းလေးတွေလည်းဝင်ထွက်နေတယ်တွေ့ရတယ်နှုံးမြေလေးတွေလည်းတွေ့ရတယ်မျော်စင်ကအပေါ်တဖြည်းဖြည်းရောက်လာလေပို့ပြီးတော့လေလဲတိုက်လာပြီးတော့ပို့ပြီးတော့လှုပ်လာတယ်လို့ပို့ပြီးတော့ခံစားလာရတယ်ဟောပေါ်ရောက်လာတဲ့အခါမှာတော့ဒီကတစ်မျိုးလုံးကိုဒီကနေပြီးတော့စီးပြီးတော့ရှုမျော်ခင်းလေးကိုကြည့်ရတာလည်းဘာနဲ့မှမတူတက်လာတဲ့ပင်ပန်းမှုတွေတက်လာတဲ့ပင်ပန်းတာတွေကိုအားလုံးလန်းဆန်းပြီးတော့ပျောက်သွားသလိုမျိုးပဲခံစားရတယ်နော်ယောဂီစောဘုံမျိုးဟိုးအောက်ကနေပြီးတော့ရှိနေတဲ့ကျူတော်လေးတွေကနေပြီးတော့ငှက်ကလေးတွေကိုလည်းဒီကနေပြီးတော့လမ်းကြည့်လို့ရတယ်နော်ဒီဟိုးဘက်ကိုလည်းကြည့်လို့ရတယ်
ဒါဆိုလို့ရှိရင်လေဒီပန်းလေးတွေပဲရှိတယ်ရှောက်လန်းလေးပေါ့နော်ဒီပန်းတွေကအခုထိမဖွင့်သေးဘူးပေါ့ဒီပန်းလေးတွေအများကြီးအကုန်လုံးဖွင့်နေဆိုလို့ရှိရင်ဒီလမ်းလေးကအရန်ကိုလာတာရှေ့3-4ရက်လောက်ဆိုလို့ရှိရင်လာမယ့်တစ်ပတ်လောက်ဆိုလို့ရှိရင်တော့ဒီပန်းတွေအားလုံးပွင့်လောက်ပြီးတော့ဒါဆိုလို့ရှိရင်ဒီလမ်းလေးကဒီနေ့တော့ကျမနဲ့အတူတူဒီရှီဝန်းရဲ့ခေကုတ်ပန်းကြိုင်ထဲမှာပေါ့နော်လာပြီးတော့လေးလာကြည့်ရတယ်ပေါ့နော်ရှောက်ကြည့်ရတယ်ခမားစားတွေစားထုတ်လုပ်ပုံလည်းတွေ့ရတယ်ပင်လယ်ရေလိုင်းတွေလည်းတွေ့ရတယ်ကျူတော်လေးတွေလည်းတွေ့ရတယ်ပြီးတော့ဒီလှုပ်ရမ်းတွေတဲ့မျော်စင်းလည်းတွေ့ရတယ်နော်ဒီနေ့ကဂျားရက်တောင်မှဒီလောက်မျိုးဧည့်သည်လေးတွေနဲ့ရှိတယ်ပိတ်ရက်တာဆိုလို့ရှိရင်ကလေးလေးတွေနဲ့မိသားစုလိုက်လာပြီးတော့ပို့ပြီးတော့လာပြီးတော့ပို့ပြီးတော့ကြည့်ကောင်းမယ်ပေါ့နော်ပို့ပြီးတော့ပျော်စရာလေးကောင်းမယ်လို့ထင်တယ်နော်ဒါအပြင်ဒီနောက်ပိုင်းဒီမှာဆိုလို့ရှိရင်လေဒီရှီဟွန်းမှာရှိတဲ့တခြားစိတ်ဝင်စားစရာကောင်းတဲ့နေရာတွေနဲ့လည်းမိတ်ဆက်ပေးမှာမဟုတ်လို့မျော်လင့်ပြီးစောက်စားပါအောင်လို့လည်းပြောချင်ပါတယ်